ဒါနာတော်နှစ်2526ခုနှစ်ဒေါနာဆန်း9ရက်26ရက်ခုနှစ်6ရက်ပဲလီတိုင်းနေသားကြီးအောင်မြင့်သားဇံမျိုးနဲ့ပလဲငွေအောင်ရက်ပြည်နေမြတ်စွာဘုရားဝင်နိုင်လုံးဓမ္မဘိမှန်တော်ကြီးအတွင်ဆင်းခြင်းပါပြုလို့အပ်သည်ဌာနသူရိဇလူငယ် ဘုံဇာလောင်အသင်ရှင်နှစ်ပြည့်အကျိုးဓမ္မတပည့်အခန္ဓာ၌ခွားကင်ကြီးဥလတ်ထွန်းနှင့်မိခင်ကြီးတို့ညို့ရုအာရေးစုရွဥပ္ပိုလ်အေတော်အမိတို့အာမူထားလေဥသိမ့်သူတော်သမ္မာထွန်းဥပ္ပိုလ်အေအလကုံမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သော လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်း82တရားဒေသနာတော်ဒီကနေ့ညတပါးသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုန်သောအာယုံပြုဂါတိကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာသီနဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင် ယောကပ္ပကောတိဟိမိယမေယံကာလံကရုံတော်တိတုကရာနိခေရံကတောလောကဟိတာယနာထောနမောမကာရုဏိကတ္တတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့် နာထမိညာရှင်ရှင်တော်မြတ်ဖရာသည်ကမ္မဂေါတိဟိပိဂရေကဘာအေရွတ်တင်ချာတို့ဖြင့်တော်နေအဘယ်မေယံရေတွေ့တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလလေးအတင်ချေသိနေကဘာရှိကြသောကာလပတ်လုံး လောကဟိတယတတလောကဤအကျိုးစီးပွားအလုံးကအတိတုကရဏိယောသာအသက်ချင်းနိုင်အင်္ဂါမိတ္တကြီးမှသမိသာနှင့်တထာဇနီဆွေညင်းကြီးဟုချက်သီးထားဝယ်ငါးသွဲအစုံခဲရင်တော်မူရုပ်ကိုတရောတော်ဘုရားဖြစ်ရည်တန်ကြိုးကိုအထုတော်မူရသည်ဖြစ်၏ ခေရလက်ချင်းမြေလုံးအသက်ဆုံးလည်းလည်းလုံးဇေဝံကိုရောဤပင်မညင်းတို့ကတောဘဝဒနာချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကရုဏီကသတ္တဝါများယင်ဝေသံကိတုတနာရှိခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤ ချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထပညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံငူလျောပြီကရောယုအကျိုးရှိကိုခြင်းသည်အတုပဲဝဲတုဆင်းစစ်မဲ့သည်ဖြစ်ပါစေတည်း လောကသားတို့အတွက်မြတ်မွရာဤကျိုးပန်းချက်အပိုင်း86နှစ်တတ္တလောကကြီးတစ်ခုလုံးလူနဲ့ပြမှာတတ္တဝါအလုံးပါဝင်တဲ့တတ္တလောကကြီးတစ်ခုလုံးအတွက်ရသော်ဘုရားသခင်ကိုရောမြတ်သည်နေသိခြင်းနဲ့ကဘာတသိက္ကာလကြာမြတ် ပါရမီ7ပါးအပြသုံးတယ်စရိယ30ပါးဆွန်ဉင်းကြီး5ပါးလို့ဆိုတဲ့ဘုရားဖြစ်ကြောင်းဘုလိုကောင်းမှုပါရမီတန်ပါးတော်ကိုစီဘူးအထုတ်ပြီဘုရားဖြစ်သူရောက်တဲ့အခါမှာ၄၅နှစ်တာကာလပတ်လုံးဒေမနာညာမအားတတ္တလောကရဲ့အကျိုးစီးပွားကိုဆောင်ရွက်တော်မူခဲ့တာတတ္တ80ဆယ်သို့တိုင်းလာခဲ့ပြီဖြစ်တယ် လောကလူသားတွေယသော်ဘုရားသခင်ကိုရောမြတ်တန်တလောကထဲမှာအပါဝင်မိမိကိုယ်တိုင်ဟာလူသားတို့ဖြစ်သည့်အားလျော်စွာလူသားတို့ရဲ့သဘာဝအတိုင်းသက်ရှိတရားတို့ရဲ့ထုံတမ်းစင်လာအတိုင်း
Chi o na be sure tanya be so. Look in that yemishu. That's why we are good enough. Wayadama thinkara sure sivalone. Mieran so so maro bear up today. Thinkara lo sure yakadeha. Pe yama miera mishu. Young lady just see that at the washing end. ဒီလိုပြောင်းလဲပျက်စီးနေမှုသဘောကြီးကိုရသော်ဗျာကရံကိန်းစီဘူတန်သင်္ကတံဘာလောကဓမ္မတံဝတ္တမာပလောဇီတိနေတံဌာနဝိသတိဖြစ်ပေါ်လာတဲ့အကြောင်းတရားတွေရဲ့စုပေါင်းလောကိုင်ထားတဲ့ဆောင်ရွက်ထားတဲ့အကြောင်းတရားတွေကစုပေါင်းပြီးထုတ်လုပ်ထားတဲ့တရားဓမ္မမပြတ်အောင်လို့ဘယ်လိုနည်းနဲ့မှ ပြုလုပ်လို့ရမှာမဟုတ်ဘူးတန်ခွတ်ထထလာပါဘယ်လိုမှမရနိုင်ဘူးလို့ရနိုင်တဲ့အနည်းရှိဘူးတန်ဝတ္တမာပလို့စီတိနေတန်ဌာနဝိသတိသင်္ခါရတရားတွေကိုမပြတ်အောင်လုပ်တဲ့ဤစနစ်ရဲ့လို့ကဘာမှမရှိနိုင်ဘူးလို့ဒီလိုဆိုတော့အချိန်တန်လို့ရှိရင်အကြောင်းတရားကိုမိတီးနေတဲ့အရာမှန်တယ်များဟာပျက်စီးသွားမှာပဲနောက်ဆုံးမှာ ပပစနလတနင်စွာမရှိ။သျာနီလနနေလ်ဆောင်ရထာနိုင်ကွင်မရှိ။သင်ခတရာမှလမျာနောဆုံးပြ်သုံးခြင်နေ်ပဲဆုံးသရမှာပဲ။အလိုဖြစ်နိုင်စရာအကြောင်းမရှိဘူးလု့နေတထာနဝေစတ။လောကမှာဖြစ်နိုင်တဲ့အရာရှိလု့မဖြစ်နိုင်တဲ့အရာတွေရှိ။ တေကာရတရားမပြတ်ဘူးဆိုတာမဖြစ်နိုင်တဲ့အရာတစ်ခုသာလည်းဖြစ်လို့လောကရဲ့သွားဝတရားကြီးလောကသားတွေမြေသူမှလွန်ဆန်နေခြင်းမရှိလို့ရသော်ဗျာကိုရောမြတ်တည်ပင်နေတတ်တော်ရှင်းဆက်ရွယ်နောက်ဆုံးနေ့သို့ရောက်ရှိလာတဲ့အခါပါဝါမျိုးအနေပြီးတော့ကုသိနာရဘက်ကိုခရီးထွက်တော်မူလာအေခရီးထွက်လာတဲ့အခါမှာ လေကောင်းသားရဖြတ်ကူးသွားတဲ့ချောင်းငယ်ကလေးရေကိုရှန်တနာခတ်ယူပေးတဲ့ဝိထဲကချောင်းငယ်ကရေလေးကိုဖုံးပြီး၃ဆောင်ပြီးတပင်းရင်အောင်မှာအနာယူထိုင်းနေတဲ့အချိန်လေးအဲ့ဒါလို့အနာယူထိုင်းနေတဲ့အချိန်လေးမှာကုသိနာယောဂညမမောင်မီမြတ်စွာဘုရားရောက်အောင်ကြွမှာဖြစ်လို့လံကိမှန်ခိတ္တကနာ စပန်းချင်းနားနေနေတဲ့အချိန်မှာပါဝါနဲ့ကုသိနာရလက်ပြောင်ချမ်းမှာခီးသွားတဲ့ပုဂ္ဂုတဆိုတဲ့မလမင်းသားတယောက်ဟာချံရပရိသတ်ကြောင့်များစွာနဲ့ကုသိနာရကနေပြီးတော့ပါဝါဘက်ကိုခီးထွက်လာလံကကြီးမှာမြတ်စွာဘုရားတစ်ပင်အောင်ထိုင်နေတာသွားတွေ့တယ်တွေ့တာနဲ့ ရသော်ဗျာကိုဝင်ရောက်ပြီးတော့စိတ်ကတဲ့သဘောအဲ့ဒီခေတ်ကသူတော်စင်သူတော်မြတ်တွေဆိုတာညာစွာရှိတမဏဂိုင်းဝင်တွေကအများကြီးရှိပြိပါဇကနိခန္ဓာဆိုတဲ့ဒီတမဏဂိုင်းဝင်တွေမျောများစွာမိမိတို့ကြီးညိုရာယုံကြည်ရာလူတွေဟာကိုယ့်ကိုယ်စိတ်ကကြ အဲ့ဒီပုဂ္ဂုတဆိုတဲ့မန္လာမင်းသားမန္လာနိုင်ငံရဲ့ထုံတန်းစင်လာမန္လာလူမျိုးတွေရဲ့ထုံတန်းစင်လာရအလဲကြတပြည့်အုပ်ချုပ်မင်းလို့ကြအဲ့ဒီမန္လာတဲမှာပဲမန္လာမင်းသားပဲဘန္ဒူလာစစ်သူကြီးလို့ဆိုပြီးတော့အင်္ဒမအစွမ်းထက်တဲ့ ဘန္ဒူလာစတုကြီးဆိုတာစစ်မှုထမ်းခဲ့တဲ့အချိန်မှာအလွန်နာမည်ကြီးတဲ့ပုဂ္ဂိုလ်သူအဲ့ဒီနာမည်ကိုယူပြီးတော့မြန်မာနိုင်ငံမှာလည်းပဲဗာကြီးတော်မင်းတရားနဲ့ထက်ကဘန္ဒူလာစတုကြီးဆိုတာအဲ့ဒီနာမည်နဲ့အလားတူတဲ့နာမည်ကိုယူထားပြီးတော့စီရေးဆရာမှာအလွန်အောင်မြင်အောင်ထမ်းဆောင်နိုင်တဲ့ပုဂ္ဂိုလ်ဘုရားလက်ထက်ကဘန္ဒူလာကလည်းအလွန်ထူးခြားတယ် ရမသမိုင်းထဲမှာရှိတဲ့ဘန္ဒူလာကလည်းထူးခြားတယ်။
See, see, and chanting now. Now, I'm not even, I owe you a lot of chanting. Yoga. Pandula, Sura, Leve. Manla, do you? Manla, Mena, Murega, eh? Manla, Dime, yeah. Leja, Menoja. Canada, Zalo, call it. Do you, the Muga, maybe, also be. A leja, Penoja. We see Nanganoji, Machine, with Ali. Vedali Muroga, this we do Muria, Leja, Ocho Jade. Taka Daima Shijade, Kapilu, Nitanyade, Tankia, look for it, Lumuria, Leve, Leja, Pien Loja. Ikari Pien, Ninet, Udia, Tega, Ocho Ramu, Mohoku, Leja, Pien Loja. Yes, of the Hakabiroji, to Dorana, to Lejareka, being lower. Lemajareka, to go by Sidane, go by Chayane, Sai Piopi, go Osune, go Nitayare Kipo. Eddie, yes, of your letter door, Kagalano. Supongiro, Ochoru, Leja, House on Lovale. Eddie Kima. Also, the Vienna Nego, Oligarchy system, no English called Oligarchy. Lumio de Muga, Padi de Kugani, Danigo, also, Lupino de Vienna, Oligarchy. Quadala Dino, Magra Dino, Ingadai Magra Dino, the Dango, Osura, Pemidara. Pemidara e Yadu Sakana. Baby Dara would Nancha be a Taro Rasa Sadadaga. Secondly, Inga Magara die. But they need to go around when you Ocho get it. Kadi Dine Kodala die. Ozi ni Pima Sana Bizoda me Ocho de Tidane. Koda mi Pi Ocho de Udina Rosura. Era de Aro, Ikribi in the Udu. Igribianego Monalo, Ingalino Corre. Igribian Sanina, Dandigo, Ocho Dao, Monarchy case, Sandu. That's all your letter doa, Sanina Kune, Dandigo, Ocho Kune. Monarchy case, Sandu, Igribian Sanina, Ocho da Sire. Lumio de Mu, Padi de Kuane, Ocho de Oligangi, Sandu, Ocho da Sire. Erima, Mala Dainu, Taka Dainu, Wisi Dainu, Sule, Eri Daini Dajidima, Ocho Dariado, Oligangi, Lukore, Lumiotuzuga, Ochovi, Aleja, Kongong Lobido, Ochoja, Akuleve, Poku Dansule, Mala Mina, Koyango Way, Kisane, Kudina Rani, Pawa Bengu Trella, Tu Ale Majale Kama, Koyango Way, Lobido, A Yang Way, the Muja. อันนั้นจะได้ก็จะรอได้ที่โอชุเมนูจะได้ที่เราพัฒนาได้ทั้งนั้นไอ้เราตัวอันนั้นไม่จะได้ก็มาพูดในนารากันได้วิโรปาวาเบกุยังเวกิสันเนี่ยเลิกอมยาสันเนี่ยยาสับยาเตรียมตัวเนี่ยยาสับยาเตรียมตัวในไทยเนี่ยที่เป็นนีนาลังกุพัฒนาได้ตัวมายาสับยากูมีด้วยเลยครับยากูวิ่งสิกัด แต่แกรู้ตัวอะไรใช่ไหมบูรณาบัณฑ์มหาภูมิยศวิญญาณบูรณาตาวกะมหาภูมิพระเจ้าเล่าหนูโจทย์หลานเด็กข้ามอาลาระกาลมาสุเลยยติจิชิเอริอาลาระไกงูโกเมเลตาวกะเตอุลานิมชิตอาลาระสุการะยศวิญญาณพระเจ้าจิตุยาวปีเรนเอามาตัว ก็เลยได้สายออกมาโอ้โหดูตัวเองเนี่ยสติจันทร์เนี่ยอันนี้เนี่ยสติอันนี้ใครก็โกงเวลาโอ้โหดูตัวมีสอบยามีเนี่ยค่ะมาตัวเราเห็นตัวเราเนี่ยดีด้วยหนูเห็นสิ่งกันเต็มทะเลจมน้ำเสียนายามีสอบยามีบ้านายาวีรชิงกันมีสอบยามเนี่ยยันต่างหากที่เป็นออกมาได้สิ่งใหญ่ที่สุดเรื่องตรงนี้ทำยังไงด้วยอะไรข้าจ้า
tu sai chai ma alon chi nu mu phit le alon chi nu mu phit lo tu sai chai ma chi nu non lo tu ba chao le isariyam bande abudam bande a o sai ya kaung lai da bya tande na wata bande pabbisita vihari na vihari yan ni so da tamana ri pabbisita ri ha alon ko ngain dai aichan ne nhi thai mu ne nhi thai ya la tu sai thai ma chi nu twa chi lai lo shin le nyan na ri ya ti ngain aichan ne nyan na ri ne be pogo be chi chi nyan na ma apu wi apu pin shi ni de pungdaran so yin ni de pungdaran ta khu ma ma shi be aichan pi lo lut lat lan san ni de yan tan ga ri ko chi chi pi de ka ma Tande na wata vihari na pabbisita viharanti. Yanoriya along aichan ne nithai mu ne nithai nyara lo. Ta anto o tu pyo re. Tu ko kwe kere. Alara kala ma ne chung dwe kere. Chita khu ko le yasa bhyan shao te. Shilya re. Akulu aichan ne nithai mu myo ne nithai nyara dwe ya lo. Dvira pyan vira tati yami re. ပြန်ပြီးတော့တတိယတခေနောကရသော်ဗျာ45နှစ်ဘုရားပြစ်တဲ့အခါမှာ45ဝါဆိုတော့45ဝါမတိုင်ခင်ကလေးတွေပဲကွယ်လွန်45ရောက်သွားတယ်အာလာရယတိကြီးအကြောင်းသူတော်စင်ယတိကြီးအကြောင်းသူရှောက်ပြောရုပ်ဆိုခြင်းရှိတယ်အရှင်ဘုရားတဲ့အတွေ့အကြုံလေးတစ်ခု လူတယောက်ကပြောဖို့တဲ့အတွေ့အကြုံလေးတစ်ခုရှောက်ထားရမယ်ဆိုရင်အာလာရဆိုတဲ့သူတော်စင်ယတိကြီးဟာအင်တာမတ်ညိတ်တဲ့အေးချမ်းတဲ့အချင်းသိခါနဲ့နေထိုင်တဲ့အချင်းတရားနဲ့နေထိုင်နေဆိုတာတပည့်တော်သိရှိရတယ်တခါတော့ကလမ်းမေးမှာရှိတဲ့တပင်တပင်အောက်မှာအာလာရယတိကြီးဟာ သံတမာဘဝင်စားပြီးတော့တစ်ပင်အောင်မှာထိုင်းနေတယ်အဲ့ဒါလိုထိုင်းနေတဲ့အချိန်မှာသူ့နားလေးကကပ်ပုတ်ပြီးတော့ကိုရောင်းကုန်ဝဲသွားကြတဲ့လေပေါင်း900ဟာတကြွီကြွီနဲ့ဟောသူ့နားလေးကနေကပ်ပြီးတော့လေပေါင်း900ဖြတ်သွားလေပေါင်း900ဖြတ်သွားတယ်ဆိုတော့တိတ်တိတ်ဆိတ်ဆိတ်ဖြတ်သွားတာမဟုတ်ဘူးရွာတွေကိုရိုက်နဲ့အော်ဟစ်စကားတွေပြောဆူညံပြီးတော့လေပေါင်း900 လူတွေဆူညံဆူညံနဲ့သူနာကပ်ပြီးဖြတ်သွားဖြတ်သွားလိုက်တာမှာဘယ်လောက်တည်းအောင်သူနဲ့နေကတ်တော့ဆိုလဲမောင်းလို့ထတဲ့ဖုံတွေကသူ့အဝတ်မှာလာပြီးတော့ပေးနေသူ့ခန္ဓာကိုယ်ကိုလာပြီးတော့ဖုံတွေလူးနေလောက်တည်းထီအောင်လဲတွေကသူနာကပ်ပြီးဖြတ်သွားကြတယ်အဲ့ဒါလို့လဲပေါင်း900ဖြတ်သွားတော့လဲတွေနောက်ကနေပြီးတော့လိုက်လာတဲ့ခုံတွေတယောက်က လေပေါင်း900လွန်သွားပြီတဲ့အခါအာလာရယတိကြီးလမ်းမေးမှာခုံနေအလင်းလင်းကပ်ပြီးတပင်အောင်မှာထိုင်းနေတာကိုမြင်တော့အနီးနားသွားလိုက်တယ်သွားတဲ့အခါအဲ့ဒီအချိန်မှာတော့တမပက္ခဏေထပြီးတော့အာလာရကာလမယတိကြီးနဲ့အာလာရယတိကြီးနဲ့အဲ့ဒီတကာကစကားပြောတယ်အရှင်ဘုရားတဲ့အရှင်ဘုရားအခုလေးတင်ဒီနာလေပေါင်း900ဖြတ်သွားတာကိုမြင်လိုက်သလားဆို မင်းလိုက်ဘူးတဲ့ဒါဖြင့်အရှင်ဘုရားအတန်လေးကိုရောကြားလိုက်သလားဟောကြားဘူးဒါဆိုအရှင်ဘုရားအိပ်ပျော်နေတာလားဟဲ့ငါမအိပ်ပါဘူးတဲ့အိပ်ပျော်နေတာမဟုတ်ပါဘူးဒါဖြင့်အရှင်ဘုရားတတိလင့်နေတာလားအမတ်တင်ညာတွေခဲပြီးတတိလင့်နေတာလားဆိုဟဲ့ငါလည်းအဲ့လိုလေတတိမလွတ်ပါဘူးဆိုတဲ့အခါကျတော့ အောင်းစရာပဲဒီလိုဆိုရင်အရှင်ဘုရားနားလေးကကပ်ပြီးတော့အခုလေးတွေမှာလေပေါင်း900ဖြတ်သွားတယ်ဆူဆူညံညံနဲ့ဖုံနေအလင်းလင်းကအရှင်ဘုရားတောင်ဖုံနေလူးနေတာအခုလေးတွေမှာသွားတာလေးရှိသေးတယ်အရှင်ဘုရားဒီအိပ်ပျော်နေတာလည်းမဟုတ်ဘူးဒီတတိမေ့နေတာလည်းမဟုတ်ပဲနဲ့လေပေါင်း900လည်းမမြင်လိုက်ဘူးလေ နိုးနေရတဲ့လေပေါင်း900ကိုလည်းမမြင်လိုက်ဘူးအတန်ကိုလည်းမကြားလိုက်ဘူးဆို
Xin bây giờ vậy xây trả trang khải mua à lon chi ma la mà về lon nhện đất đấy đi thay mua đấy đi ra mà về được quá nhiều quá là ta ăn đồ ở được biểu hiện biểu biểu ở là ra cả là mày không chế du lưu lưu biết đã cha mà đấy mà cha cái nắp biểu đấy thế lâu thì ông thì xuân sang tháng này tâm mà bạn nhiều này biết rồi đó alo nhị đệ ý chán này nị nị ga này nị nị ra ha alo ăn ó sẽ cao na này đi luôn đi luôn biểu cái nào tu sinh sẽ trả đó alala karma y tế chi cũng alo mê mê tu à chi nhiều đấy trả rất sao bây giờ sao đấy ở đây luôn sao đấy ha giờ đi nhà mà tu biểu đấy thế mà tăng ta uy hà ra nhị chán này thế ya ở đi này đi nhân chân này xơ ra, đi nhà mà, rupa vasara sang lên yêu, arupa vasara sang lên yêu luôn, sang đó tâm bạn sinh khởi sinh ra thêm, rupa vasara sang ngủ về sang đi về xơ lo sinh ra nó, ở đây này ở trong ngủ mà khăn này mà, tâm bạn cái thay à, ở đây là rupa sang đi về sang bị rupa sang đi ngủ chớp chớp bị arupa sang ya luôn, arupa sang sinh nhân về sang lại bị suy ngã luôn. Phê ất tăng ngã mà lệ mà lâu xa này nọ, phê ất tăng giáo mà lệ về thì xây chạy của tâm lý của kiếp giáo mà lâu này, ở lâu của nhìn tất bị đó, lâu xa của kiến tòa này, xa nát tâm lý bà nhiều, ở đi xây đồ xí đế, ta đi xí đế, xa tâm lý bà ai yêu nên lý đế, đố đố, nhất xí xí bì mẹ bà gô mà mẹ nhìn nọ bù, ná xí bì mẹ bà tăng gô mà mẹ chá nọ bù, lúc ngủ ý chân nhìn thấy đấy, ai yêu được cứ lên đấy, chỉ mà soạn đi này đấy, tâm bạn yêu, aruga tâm bạn yêu, tăng đa uy hà ra đâu thì được khỏi, lúc nhìn chân đấy, đi thay đi yêu, ala ra đấy thì gì ala ấy đi đây, chỉ sao tâm bạn đi quên ra đấy đi cái chỗ, lúc ngủ nhìn chân đâu, ta ăn đồ, tuy nhiên tâm đi soạn, lúc chỉ mà vào, nana cái bi đồ toả đấy, lấy đi lấy vòng ngã nhà của lấy mình như lại không? Ở đây này có lẽ mà chán lại cũng ấy biểu đi ra lẽ mà không ta đi mê đi ra lẽ mà không đủ đi ở đây này cái lâu thì ở xây ra ai yêu được khu đấy còn mà xuất sai mùi xí vào bì đấy được ta ăn đâu có biểu trả lại cả nhớ sợ bây giờ cả tôi cũng mê lại đấy ý không để nhìn ta để tâm mà bắt xuống là mang cái này ở đó lấy vong ngay ya chặt toa ra cũng mà miền lai lục ở ta mà già lục thì mất đi lại để mất đi lại này lão nhìn thấy để tâm bạn này mũ chú biết tận ngủ mà già lại để tâm bạn về tâm bạn gặp bồ bị ăn ở nhà không ta lấy được nhớ sợ nhà mi lại để cái xem nhà để lấy vòng ngay à sửa để hạ bà mà cho bà đọc bảo vũ đi lấy được thau nghe chưa gì được tính nghe chưa gì lấy đi vậy ở tan sửa là mua cho ta này xả lại mẹ suy em đang mà thế bây giờ sinh ra thì mà lưu lọ qua cha bà đấy mua cho biết là mà cha này lọ tin gì nè tâm bà biểu là mà luôn trên năng sẽ luôn ăn ó sẽ chấp bà đấy được rồi nhất sợ gì tôi vậy cô đuôi liu biểu vậy tất cả đó mà là ngã ha à đúng mà biểu ở đâu mà nhiều năng cả lệ quên được quên đấy mà cao yếu đi cô cao yếu cô gì bông bi rồi cao yếu cô chuyên bi rồi cao yếu ôm nhìn lâu thà lại ngủ gì được cao yếu đi ông mà lại ngủ gì được lâu bi rồi chuyên thà để thế mà giờ sao bây giờ ai đi làm mà đi ra nhà đi bi rồi cao yếu ôm nhìn đấy mà quên bi rồi tao mà bao quên sao đi ai đi chơi đi mà giờ đi bên nào tên nhau đi chơi bi đây là gì vậy lên được mỗi đi chỉ chơi chơi nhỉ à chỉ chơi chơi bị rồi mỗi chỗ bị trả lại lại quên này mà lâu lâu này đấy gì cô này nhau này nó ăn đi không mỗi chỗ bị khám này à đi nhà sao bây giờ thì đâu này thay đấy phụ ta cả ra luôn rồi có yếu ôn gì này mà làm cái gan này mà lại quên này mà về thôi yên đi đấy gì cô này nhau mỗi chỗ bị khám đấy nó ăn đi không nhi cô này giọng tê xuống mà mấy cha người mẹ bố xe toàn này sao, do các lưu đi ở công nông thuận là chả,
ผู้อยู่ที่ขันธ์อะไรดูนี่นวลเนี่ยดูดีหัวลายเอาไปเอาไว้องค์จิตนี่จ้ะเอริเฉยมั้ยเยสวาบยาตมะบักกันนี่ถั่วท่าไปแล้วก็อยู่อ๋อเปลี่ยนไปมาเส้นญาณชอบเอริเหล่าเยสวาบยาเส้นญาณชอบนี่แล้วลาจิเนี่ยไปได้แท้ก็ตะกาเดียวก็เยสวาบยาสิยอมนานายอมไหลโหฉะนี่เยสวาบยาก็ห้องโหก็ดูดี ค่อยๆหลุดนี่ล่ะบ่รู้จักอารมณ์เนาะสิอาชิญพญาก็เลยอู้เดิมเมโมริเชิงนี่โมริยัวลูกโมจูปิดฉะไปแล้วยีโกเนี่ยวเนี่ยนวลนี่ก็ซุบตัวได้พญาตีตัวเลยเอออาชิญพญาไปมานี่ล่ะเนาะงาฮอดนี่ขอยกองค์เนี่ยมาไปนี่ล่ะงาดิเท้มาไปนี่แหละถ้าเพียงอาชิญพญา โมโจเจตนาไม่จ้าไล่กูแล้วสิไม่จ้ามึงโมโจเจตนาไม่จ้าไล่กูแล้วสิไม่จ้าไล่ดาเพียงอาชิญพญาไอ้เปียวนี่ดล่ะไม่เปียวบ่ฮู้ดิโนนี่ดาบ่ดาเพียงอาชิญพญาฮะตริเมยนี่ดาตริเล่มันไม่บ่ฮู้เอ้อนี่มาไอ้หนูอ่ะตันตองเปียวดาตะลอกเพิ่นท่านเนี่ยโมโจท่านนี้เนี่ยตองมาไปไม่จ้าไล่ยังน่ะอ๋อบ่กูสึกวินซาနေดาโหล ဆိုပြီးမြတ်စွာဘုရားရဲ့မင်းရှိတဲ့ကိုအာဩဇာကောင်းလိုက်တာသူတို့ရဲ့စိတ်ဓာတ်ဒီငယ်မှုတမာတိစွာအားမိုးကျတာကိုလည်းမကြားလိုက်ဘူးအိပ်ပြောနေတာလည်းမဟုတ်တတိမေးနေတာလည်းမဟုတ်ပဲနဲ့မိုးကျတာကိုမကြားနိုင်တော့တမာတိစွာအလွန်ကောင်းမြတ်လာပါပြီတဲ့လို့အဲ့ဒီလိုဒီအတွေ့အကြုံတစ်ခုမြတ်စွာဘုရားက ရှင်းပြလိုက်တဲ့အခါကျခုနကပုဂ္ဂုတဆိုတဲ့မန္တမင်းသားလေးပေါင်း900ဖြတ်သွားတာမကြားလိုက်နိုင်တဲ့တမာရီစွမ်းအားချီကျရတာလေအခုလို့မိုးကျပြတ်တန်တော်မကြားလိုက်တဲ့တမာရီစွမ်းအားနဲ့ဆက်နိုင်ရှင်တို့ကရအောင်မြတ်စွာဘုရားရဲ့တမာရီစွမ်းအားတန်တော်ဝိဟာရပို့ပြီးတော့ကြီးမားတော့ကြီးညိုစိတ်တရားတရားတွေဖြစ်ပွားပြီးတော့အရှင်ဘုရားတဲ့ โมจุปิตตังอ๋อไม่จ้าไหนเนี่ยศิษย์ยาเนี่ยตมาริสวาอะยาท่องตึงตะมักก็แลบองกายาผัดตัวเราไม่ติไล่แต่ตมาริสวาอะเนี่ยจีมาละบ่ไปเด้ถ้าจังโหลตะบี้ดอตะโกร้องอ่ะอาลาภะยะติจี้ปอมาอเช่นจี้ดาเลยอะคู่ไม่ရှိတော့ဘူးศิษย์ยาเนี่ยจี้ไล่มั้ยสวยบ่มาเปาะปะหลอกတော့ไม่ရှိဘူးလို့ဆိုပြီးတော့ยัสสัมยาကိုเตยุตะติศิโคပြီးတော့ ဘုရားသရဏံဂစ္ဆာမိဆိုပြီးဘုရားဘာသာအဖြစ်ခံယူဆောက်တည်လိုက်တဲ့အဲ့ဒီအချိန်မှာသူကအဲ့ဒီလိုခံယူဆောက်တည်လိုက်တဲ့အချိန်မှာမြတ်စွာဘုရားကသူ့ကိုတရားဓမ္မတွေရှင်းလင်းဟောကြားတယ်အဲ့တော့ဒီနေရာမှာမြတ်စွာဘုရားသခင်ကိုရောမြတ်ကလောကသားတွေရဲ့အကျိုးစီးပွားအတွက်ပြီးဝတဲ့တမာတိစွမ်းအားဆိုတာဒီတိုင်းသာအထည်ရှိတယ်။တမ္မာအနေထားလောက်တဲ့မကဘူးဆိုတာ ပြီးပြီးဆိုတဲ့တမာတိစွမ်းအားထိအောင်သိရှိနားလည်တော့အောင်ရှင်းပြခြင်းလားဖြစ်တယ်ဟုတ်အဲ့ဒီလိုရှင်းပြလိုက်လို့မင်္ဂနဲ့အသိဉာဏ်တစ်ခုရသွားတဲ့အခါပုဂ္ဂုတဆိုတဲ့မန္လာမင်းသားခြေနှက်ဖွယ်တာအတိတရားတွေကိုရရှိပြီးတော့အဲ့ဒါနဲ့အလွန်ခြေနှက်ပြီးတော့သူကရသော်ဘုရားကိုရှိခိုးဝါချပြီးသူ့နောက်မှာပါတဲ့လူတယောက်ကိုသူ့လဲပေါ်မှာပါလာတဲ့အလွန်တန်ဖိုးရှိတယ် ရွှေရောင်အစင်းရှိတယ်ပွဲနေပွဲတိုင်အဝတ်ပုံရသော်ဘုရားကိုလှူဖို့ဝတ်စုံတစ်ခုကိုသွားယူခိုင်းလိုက်တယ်အဲ့ဒီဝတ်စုံကြီးကအလွန်တန်ဖိုးကြီးပြီးတော့အယောင်ကလည်းပဲရွှေရောင်အလွန်လှပတဲ့ဝတ်စုံကြီးအဲ့ဒီလိုဝတ်စုံကြီးကိုယူလာပြီးတော့မြတ်စွာဘုရားကိုရှင်ဘုရားတဲ့တပည့်တော်ချင်းညိုသရာငဲ့ညာတော်အပြင် တပည့်တော်ရဲ့ဟောဒီပွဲနေပွဲတိုင်းဘုဆုံကြီးကိုလူခန္ဓာမှုပါလို့ဆိုတော့မြတ်စွာဘုရားကဘာမင်းရှိတော်ဆိုရင်အေးဝတ်စုံဆိုတာအဆုံးဆိုတာသူကအတွင်ဝဒါကတခုအပေါ်အယုံနာတခုအဲ့ဒီခေတ်ကလူတွေဝတ်ပုံကိုနေပေါ့အဲ့တော့မြတ်စွာဘုရားကတထဲကိုတော့ငါလူတထဲကိုတော့အာနန္ဒာကိုလှူလိုက်ပါလို့ဆိုပြီးတစုံလုံးမှာမြတ်စွာဘုရားလူမခံဘဲနဲ့ သူ့အတွက်တစ်ချက်အာနန္ဒအတွက်တစ်ချက်လို့ဒီလိုလှူခံလိုက်တာအဲ့ဒီနေရာမှာအထေရကမတန်တဲ့ရှင်းပြထားတယ်။
ရှင်အနန္ဒာရဲ့ပေစုကိုတောင်းစုလို့ဆုရှိပါဆိုတာမြတ်စွာဘုရားစီတောင်းစုထားတာရှိတယ်။မြတ်စွာဘုရားကိုလုံကျွေးမယ်ဆိုတဲ့အချိန်မှာရှင်အနန္ဒာကသူတောင်းစုထားတဲ့ချက်လေးတွေရှိတယ်။အဲတောင်းစုထားတဲ့ချက်လေးတွေတည်းမှာဘာပါတော့စေ။မြတ်စွာဘုရားကလူတဲ့အလူကိုသူလက်မခံမရစေနဲ့သူတို့ဆိုတာနော်။မြတ်စွာဘုရားကပစ္စည်းကြီးရလာလို့ရှင်သူ့ကိုပေးတာမျိုးသူလက်မခံနိုင်။ ဘာဖြစ်လို့လို့ဆိုရင်ဘေးကလူတွေကပြောလိမ့်မယ်အနန္တာကဘုရားကိုပြုစုမှာပေါ့မြတ်စွာဘုရားလူသမားတွေသူရနေတာကိုလို့ဒီလိုပြောမခံနိုင်ဘူးတဲ့ဒါကြောင့်မလို့မြတ်စွာဘုရားစီကိုခွင့်တောင်းထားတဲ့ရှင်ဘုရားကိုပြင့်တဲ့ဆုံးရှင်ဘုရားလူတဲ့သင်္ကန်းတပည့်တော်ကိုဘယ်တော့မှမပေးပါနဲ့လို့ဆိုမြတ်စွာဘုရားသဘောတူထားတယ်အဲ့တော့အခုနောက်ဆုံးအချိန်နောက်ဆုံးနေ့ကျတော့မြတ်စွာဘုရားကသူ့လာလူတ
ချေလူလိုက်ပါလို့ဆိုတာဟာအနန္တအတွက်နောက်ဆုံးအခွင့်အရေးတစ်ခုအနေနဲ့မြတ်စွာဘုရားသူတောင်းထားတဲ့စကားဝန်ခံထားတဲ့ဂရိအတိုင်းမဖြစ်စေပဲနဲ့မြတ်စွာဘုရားရှင်အနန္တကိုငဲ့ညာတနာပြီးတော့ခွင့်ပြုလိုက်တဲ့သဘောလို့ဒီလိုဆိုတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်မြတ်စွာဘုရားကဒီဘေးကလူတွေကပြောကြလိုက်ပဲအနန္တဟာ25နှစ်ကြာမြတ်မြတ်စွာဘုရားနောက်ကနေပြီးအရိပ်ပမာလိုက်ပြီးဘုရားရှင်ကဘာအခွင့်အရေးမှရမသွားရှာဘူးလို့ဒီလိုပြောကြမှာဖြစ်တယ်အဲ့လိုပြောလာတဲ့ပုဂ္ဂိုလ်တွေပြောခွင့်မရှိအောင်အနန္တကိုမြတ်စွာဘုရားနောက်ဆုံးချီးမြှောက်တဲ့အခွင့်အရေးတစ်ခုလို့ဒီလိုလဲဆိုနောက်တစ်ခုကအနန္တကသူတောင်းဆိုထားတဲ့အတိုင်းအခုလိုတန်ဖိုးကြီးတဲ့ဝတ်စုံကြီးကိုသူ့ကိုလှူပေမဲ့လို့ရသော်ဘုရားကိုပဲသူကပြန်လှူมาဖြစ်တယ်အဲ့တော့အာနန္ဒာကိုလှူလိုက်တဲ့ဝတ်စုံကလည်းဘုရားကိုလှူပြီးသားဖြစ်မယ်ပုဂ္ဂုတဆိုတဲ့မာလာမင်းသားဟာဘုရားကိုတထည်အာနန္ဒာကိုတထည်ဆိုတဲ့အခါကြတော့ဒီအလူကပုဂ္ဂိုလ်နှစ်ဦးကိုလှူလိုက်ရတဲ့အတွက်ကြောင့်သူယင်တဲ့နှလုံးထဲမှာဖြစ်ပွားတဲ့စေရဏဆောင်အားတွေပုဂ္ဂိုလ်တစ်ဦးတည်းကိုလှူရတာမဟုတ်ပဲနဲ့နှစ်ဦးကိုလှူလိုက်ရတဲ့အတွက်ကြောင့်စေရဏဆောင်အားတွေပုံများပြီးတော့သူ့အတွက်ကောင်းကျိုးချမ်းသာတွေပိုများလာမယ်လို့ဒီလိုငဲ့ညာသနာတဲ့အနေနဲ့လည်းမြတ်စွာဘုရားဖွင့်ပြတာလို့ဒီလိုဆိုလို့ရပေါ့နော်အေးအဲ့လိုမြတ်စွာဘုရားသခင်ကိုရောမြတ်ကတန်ဖိုးရှိတဲ့ဒီပွဲနေပွဲထိုင်နေမှာဝတ်တဲ့မင်းဆိုးရာဇာတွေပွဲတွေတက်တဲ့အခါဝတ်တဲ့ဝတ်စုံကြီးကိုမြတ်စွာဘုရားကိုတထဲရှာနာနာကိုတထဲလှူပြီးတော့ရှိခိုးဝှချပြီးတော့သူခကြီးဆက်ပြီးတော့သွားအဲ့လိုဆက်သွားတဲ့အခါကျတော့မြတ်စွာဘုရားသစ်ပင်ရင်အောင်မထိုင်နေတော့မယ်အဲ့ဒီအချိန်မှာရှာနန္ဒာမထေရပုဂ္ဂုတမန္နမင်းသားလှူသွားတဲ့ဝတ်စုံကြီးမြတ်စွာဘုရားကိုကိုယ်ယုံခန္ဓာကိုယ်တော်ကိုလွှမ်းပြီးတော့ပေးလိုက်မြတ်စွာဘုရားကိုယ်ပေါ်မှာခြုံပေးလိုက်တဲ့အခါကျတော့အေးရွှေရောင်တောက်နေတဲ့အဝတ်ကြီးနဲ့ရသော်ဘုရားရဲ့အသားတော်ခန္ဓာကိုယ်ကအသားတော်ကြီးလိုက်တဲ့အခါရွှေရောင်တောက်နေတဲ့အဝတ်ကမိန်သွားပြီးတော့ရသော်ဘုရားရဲ့အသားရောင်ကပို့ပြီးတော့လန်ဆန်တောက်ပြောင်နေတာကိုတန်တော်တွေ့ရတယ်။အဲဒီဝိယုံကြီးရဲ့အလှပရသော်ဘုရားကိုယ်ကာယပေါ်မှာလွှမ်းခြုံလိုက်တဲ့အခါကျတော့သူကအယောင်တွေမိန်သွားတယ်တဲ့ရသော်ဘုရားခန္ဓာကိုယ်ကထွက်တဲ့အယောင်တွေကပို့ပြီးတော့တောက်ပြောင်သွားတယ်အဲ့ဒီအဝတ်ကအယောင်ဆင်းမရှိတယ်လို့ဖြစ်သွားတယ်။အဲ့ဒီမှာအာနန္ဒမထေရကအလွန်အံ့ဩစွာရှင်ဘုရားတဲ့ဒီလိုလှပတဲ့အဝတ်ကြီးဟာရှင်ဘုရားခန္ဓာကိုယ်တင်လိုက်တဲ့အခါကျအယောင်ဝါတွေမရှိတော့ပဲရှင်ဘုရားရဲ့ခန္ဓာကိုယ်ကမှပို့ပြီးတော့တင့်တယ်တောက်ပပြီးကြီးညိုပွေရာဖြစ်သွားပါတယ်ဘုရားလို့ပြောတော့မြတ်စွာဘုရားကအာနန္ဒတဲ့ငါဘဝမှာငါခန္ဓာကိုယ်ရဲ့ဒီတောက်ပတဲ့အယောင်အသွေးရှိမှုဟာဒီနှစ်ချိန်နှစ်ခါဖြစ်ရအကြီးမားဆုံးသောခန္ဓာကိုယ်ရဲ့တင့်တယ်မှုဟာနှစ်ချိန်ဖြစ်တယ်ပထမတစ်ချိန်ကတော့ဖျားဖြစ်သူရောက်တော်မူတဲ့နေ့ကခန္ဓာကိုယ်ရဲ့အသားအယောင်တွေဟာဝင်းဝါပြီးအမြဲတမ်းလမ်းဆန်းတောက်ပြောင်ခဲ့တဲ့ပုံနောက်ဆုံးတစ်ချိန်ကတော့ပရိနိဗ္ဗာန်ဆန်တော့မယ်ဆိုတဲ့နေ့မှာနောက်ဆုံးအချိန်ဖြစ်တဲ့အခုအချိန်မျိုးမှာလည်းဒ
ที่ขณะกูเย่ที่เอ็นเดนนั้นสามหัวพี่บอกแล้วเลยลูกเยสอบยาเชียนันนาอุดิลูเชียนจังมาจากไหนเยสอบยาที่เก่งกุลมยังกูดีนาราอุจวานี่เลยหลังขยิมมาไปอะคุลูทุชาร์เรพิเศษเนี่ยเชียนันนาอุเชียนจังไปเอริยาเนี่ยบีโรขยิสเจ้าแม่สุริยเชียนันนาบุตรยังกูเกออันนาดาดูอบังกีบีชีขี้เสจามัยสุวิโรเอริยาลีขี้พยานทัดยานดังอะไรเนี่ยดูดูว่ามีสอบยานเนี่ยดูดูว่าไล่ป่าจัดเชียนันดารุสินาริบุตรายันยีโรเชเดชินสงฆ์ดารุว่ามีสอบยานนิบามาเพมาบิโรจวัดจัดเอเรลูจวัดมันลำบากไหมเอ็มดามายีริจีเมอิมยาจวัดสิเซนีเลสีกาเลอันจีเลอลอนตันเลยชีสียลาเลยก้องเลยสิกันเลยก้องเลยสุดเลยกักูรามีการจีกูยาสับยาตั้งอารมณ์เลยยาสีบิดตัวเอริลูยาสีตัวเลยขาดเชียนันนาบุตรเนี่ยจุดเด่นสีมันท่าเลยได้ยาสับยาเป็นมังมุตตาอุยาด้วยกักูรามีเทมายาสับยาจีต้องนัดดอกมูเรียชูดอกมูเรียขยิลันบังหาเล่าเลยเป็นมังเป็นมังไอ้ฉันเนี่ยยีลีเนี่ยช่วยอะไรลูกศิษย์ลูกศิษย์ลูกหักยามบีโร่นั่งสามวันเดี๋ยวสอบยาที่เก่งกรมยาเลยขี้บังลูกนั่นเองนี่เลยเช่นนี้มาตะกุรามีเทมาเซนบีโร่ช่วยช่วยอะไรครับอารมณ์เมื่อนั่งสามบีโร่ว่าไอ้เรื่องตะกุรามีกูยีช่วยบีเลยครับตะกุรามีนี่นามาศิษย์เตี้ยอุยนี่เลยเตี้ยอุยนี่เลยมาวิญญาณเรามาสั่งลูกท่านเลยสั่งจังสั่งเลยดีสิโยยศอบยาสิเก่งกุลมีเดียวิญญาณเวียบีโรเช่นนั้นมาที่เมื่อกันโยยศอบยาเย่ยึดโลกดอกยึดยึดบีโรยึดโลกดอกลำบุเช่นยึดเยศอบยาบุชีวาชูบีเลยค่ะเป็นงานเลยบีกักุลามีกันเลยเจ็บเดียววิญญาณเจ้าเช่นสั่งบีโรตัวละกันโยเช่นสั่งได้ไม่ผิดเช่นใดบูชาเย็นยีโรเช่นสมนักยศอภิยาอันนี้ก็ได้ตัวบีโรคุยเอาได้ข้าจารย์ยศอภิยาดูขึ้นจากขณะนานิจามีสมนักป่าลาเรนนัทเดงังกุลีโรลีกองข้าวบีโรเข็นไหลงาขยิบันเนขึ้นจากขณะนานิเจนเสดอมุเบลุสวีโรยศอภิยาที่เข็นกุลมยังนี่ยังเข็นใครเนี่ยเช่นสุนัขจัจจานันต์เข็มบีบยศอภิยาไอ้เตยอุยเนี่ยก็สาวอุมาคิดได้ขนาดเลเลยาวบีโรอปันผีนาลีโรมูราเช่นเด็กอ๋อเอริมายศอภิยาตัดดอกอะไรเช่นวันด้วยตนเนี่ยโยกอะไรเช่นไรเป็นมันนั่นเองบูสุราเส้นอะไรโรจิบทีนี้ตัดดอกจีเวโรจีผีนี่เนี่ยเช่นยาดีอุรุกันเลยเจ้าไม่สวยคุกี้ยาดีอุรุมีสวยเนาะก็สมมาสุราลองปูเบียนในเชิงบ่แต่ไม่เป็นอะไรเชิงมาแต่เราปูเจมาเราปูมาบ่ในงานยาดาริกะวิปัมบิโรชีตาลามีสวยเลยบ่ก็สมมาสุราเองเลยลูกเมล่าเนี่ยใจใส่เมล่าเนี่ยยาดีอุรุกะเอเนียรุมยามารุมาปูไปดีตาดีคดีขึ้นเลยเจ้าไม่สวยลองปูเรื่องเชิงนี้บ่เนาะลองปูเรื่องเชิงมายศอภิยาห์ขี้ตัวเรียนรู้สุราโกตุโรกะเมล้านเนปัตติบิโรตันยาสิเดสุเดสกัลลูริงุเยจันตัวต่ออาชาห์อาชาลูมิโอริดาโอบิโรตีเนนาวแบงกาลูริกาอาชาห์ลูริเยด้วยขอเนตีเจมาตีเนบ่อาชาในงานนี้อยู่ซาด้วยขออเมียวเมียห์อาชาลูริเนนัตเซนอาชิโตจันตุโรเนตะคาเดียนจันโรตลาดสิเบยามายังคำยศอบยาเล็ดเดียวข้ากลาโรว่าชาติอุรุหามเยรังปูเบียนเองมองคนนี้คือมาเบียวเนี่ยมันเลยมีอดาเบียวดันจาวุเรมันเลยมีอดาโซจิกเรียยาวนาเรแต่ยุคมีอดาบีจีเดียวว่าชาวุเรมันเลยมีอดาสิบเอ็ดเข่งอ่ะอลองเอเรอลองเอจันเนติเป็นจีวะเป็นจีเรเนี่ยอลองไอ้จันเนี่ยมินุมินีเลตเตโดคาคาลาโรว่าสิอกุชวยเจ้าสุราหายรณานรีสุเรมิ
ဘုရင်ကြီးကရေသန့်အနေနဲ့မိမိမန္တလေးမြို့တဲကိုဝင်လာတဲ့အခါမှာလောင်းလေတွေနဲ့စီးပြီးတော့ဝင်လို့ရအောင်ဒီရွှေတစ်ချောင်းဆိုတာရတနာနဲ့ဒီလို့ခေါ်တယ်မြင့်ငယ်ကလေးတစ်ခုတွင်ဖန်ဆင်းပြီးတော့ထားရေသန့်နေရှင်တော်ကအင်္ဂလိပ်တက်လာတဲ့အခါကျတော့မှအဲ့ဒါရေသူမြောင်းကြီးဖြစ်သွားပြီးတော့မန္တလေးမြို့ဟာချင်းပေါ်တယ်ဖုံထူတယ်ဆိုတော့ นามีโซเนี่ยจ่อจ้าละเอเกมินุเมนเลเตตรงอ่ะสังฆโลกันโนอัมเปนเลกันโนปาวัจจิงะเยกันนี้ดิณันดากันโนสุราดิเนี่ยปาวัจจิงะไสลันสุภิอุยญโนนี้ดิเนี่ยอลงกูเอชันเนี่ยเตตาจีตะคู่ဖြစ်တယ်အဲ့ဒီနောက်မှာဒီဒုတိယကဝါစစ်မဖြစ်ခင်ကဆိုရင်မန္တလေးမြို့ကတိပ္ပိကြီးဝိပ္ပိကြီးတွေတိပ္ပိရေဝိပ္ပိကြီးတွေအလုံးကောင်းလို့ အေးချမ်းတဲ့ဒေတာတခုဖြစ်တယ်။သမိုင်းဆိုတာအခုခေတ်လူတွေကသိကြမှာသိတော့တာ။အချိန်လေးတခုဆိုတာကြော်ဖြတ်လာလို့ရှိရင်လူတွေကမေ့ကြ။တခါတော့ကအမျိုးသမီးတယောက်ကဘုန်းကြီးတို့ကိုရှောင်မိုးတယ်။မင်းတို့မင်းကြီးကိုပြစ်တင်နေတယ်ဆိုတယ်။ဘာဖြစ်လို့တော့ဆိုတော့ဒါတော့ပုံပြီးတော့ဖုံထူတဲ့ချင်ပေါ်တဲ့နေရာကြီးကိုဘာလို့မြုပ်တယ်ရလဲလို့။မင်းတို့မင်းကြီးတယ်တော့ကဖုံမထူဘူးလို့ချင်လဲမပေါ
လေးရှိစေလို့ဆိုတာလေအဲ့တော့အဗဒမကောင်းတဲ့အရေးအဝါဒကောင်းတဲ့နေရာကိုရွေးချယ်ပြီးတော့တည်ထားတာနောက်ပိုင်းလူတွေဟာကံကောင်းအကြောင်းမလားလို့ရှင်ပေါ်တဲ့ပုံတူတာနဲ့တွေ့တာကိုယ်ကံပဲပေါ့စိတ်မဖြစ်ခင်ကတော့မှမန္တလေးပြည်မှာအလွန်အေးချမ်းတယ်လို့အဲ့ဒီတရုတ်နိုင်ငံကနေပြောင်းရွှေ့နေထိုင်တဲ့အမျိုးသမီးကြီးတယောက်ကခေါင်းကြီးကိုရှောက်ဖူးတယ်အခုသူကအမေရိကန်မှာနေတာအဲ့ဒီကမှကြီးရှောက်ထားတာတွေပဲရှိမန္တလေးပြည်ဟာအလွန်အေးချမ်းအခုမျက်စိအောက်တွင်ပဲအေးတဲ့နေရာတွေပူးလာတာထင်ရှားလာတယ်ပေါ့အေးရည်ရွယ်မှုရဲ့အပြောင်းအလဲတွေကရှိသည့်အတွက်ကြောင့်မြတ်စွာဘုရားကြွရောက်နေတဲ့မင်္ဂလို့ကုသလာရာလို့ဆိုတဲ့နေရာတွေဟာလေနိုင်ငံသားတွေထင်တယ်လို့မေလာကြီးကိုပူပြင်းတဲ့ဒေတာကြီးဟုတ်ချင်မှာဟုတ်မယ်ကာလာကြီးဟုတ်ချင်မှာဟုတ်မယ်ပေါ့အေးချမ်းတဲ့အချိန်နဲ့ဖြစ်နိုင်တယ်မြတ်စွာဘုရားဒီမပူမအေးအလွန်ရာသီဥတုကောင်းတဲ့အချိန်ခီးထွက်ပြီးတော့သွားတာသမ ayi အခြေအနေရနဲ့တက်တော်ရဲ့အခြေအနေရတာမြတ်စွာဘုရားအင်အားရရောပါလာသည့်အတွက်ကြောင့်ပြင်မှန်းနှောင်းနေမှုခံရတယ်လို့ဒီလိုပဲဆိုပါအဲ့တော့ကကုရမြင်သားကတရားဥယျင်ထဲဝင်ပြီးတော့ခိတ္တခဏမြတ်စွာဘုရားအိဆက်ပုံကိုပြတဲ့အခါလက်ရဘက်ကိုစောင်းပြီးတော့မြတ်စွာဘုရားချိန်ဆက်မြတ်စွာဘုရားကဘယ်တော့မှပက်လက်မအိပ်ဘူးလက်ဝဲဘက်ကိုစောင်းမအိပ်ဘူးလက်ရဘက်ကိုစောင်းပြီးတော့ပေါ့ရဲ့လက်မအိပ်ဘူးเนาะရသော်ဗျာကျိတ်ဆက်အနားနေပန်းဖြေတဲ့အခါမှာလက်ရနန်းတောင်းနဲ့စောင်းပြီးတော့ဒီလက်ဝဲခြေတော့ပုံမှာလက်ဝဲခြေတော့ကလက်ရခြေတော့ပုံမှာခြေမျက်စိချင်းမထိအောင်လွှဲဖယ်ပြီးတော့ဒီလိုနေပြီးထမဲ့အချိန်အမှတ်တင်ညာထားပြီးတော့ဘယ်ချိန်ထမဲ့ဘယ်နှစ်နာရီအိပ်မဲ့ဆိုတာအနာယူမယ်ဆိုတာကိုသတ်မှတ်ချက်ထားပြီးတော့သတိနဲ့သံစင်ညနဲ့မြတ်စွာဘုရားခန္ဓာကိုယ်ကြီးရဲ့ပင်မနွမ်းနယ်မှုကိုအပန်းဖြေတဲ့အနေနဲ့လျှောက်ဆက်တာအဲ့ဒါကိုရွှေသားလျောင်းလို့ခေါ်ကြတာပေါ့နော်မြတ်စွာဘုရားသားလျောင်းတဲ့အခါရွှေသားလျောင်းနေဖူးမြော်ရတဲ့အခါမှာသေချာကြည့်ခြေတော်နှစ်ခုကစုံပြီးတော့ထားတဲ့ရွှေသားလျောင်းဟာဒါမှားတယ်လို့ပြောမြတ်စွာဘုရားညာချိန်ဆက်တဲ့အခါမှာခြေမျက်စိနှစ်ခုထိနေလို့ရှိရင်ခြေမျက်စိနှစ်ခုကအမာရီဖြစ်တော့ထိနေလို့ရှိရင်နားလာတတ်အယိုးအစစ်တွေနားလာတတ်ဒါကြောင့်မလို့လွှဲဖယ်ပြီးတော့ပါဒီပါဒံအစ္ဆတာယဒီလက်ရဘက်ခြေကိုလက်ဝဲဘက်ခြေကအနည်းငယ်လွှဲဖယ်ပြီးတော့ထားတယ်ဒါကြောင့်မို့ရွှေသားလျောင်းနေရုပ်ပွားတော်ကြီးစနစ်တကျထူပြီဆိုလို့ရှိရင်ခြေပေါ်နှစ်ခုတဏှီနဲ့ထပ်မထားရတစ်ခုရှိတစ်ခုတို့လွှဲဖယ်ပြီးတော့ထားရမှာဒါမှစနစ်တကျလို့ဒီလိုဆိုလို့နေเนาะအဲ့တော့မြတ်စွာဘုရားကျင့်တတ်တဲ့ရွှေသားလျောင်းလို့ဆိုတာအဲ့ဒီမှာလည်းမြန်မာနိုင်ငံမှာထုလုပ်ကိုးကွယ်တဲ့ရွှေသားလျောင်းတွေကအမျိုးစုံရှိတယ်ပေါ့
Asi pong long dong da leong, nao song ni de ban, yong ni ban, so bio. Dilo so li le si. Asi pong long dong da leong, nao song ni de ban, yong ni ban. Si bè gu gong yu ta lu si, si bè pong long lu kori. Dong bè jaro, si da leong lu kori. And now bè jaro, na ra panda, ni de ban, si waro lu kori. ยอดนิพพานဆိုยอดไปกองอยู่ပြီးတော့เจ็ดเสร็จတာကြတော့ปรินิพพานสันเนี่ยปุ๊ดุโลสุโลပဲပေါ့เลสุခွဲခြားပြီးတော့အရှိပေါင်းလောင်းတောင်းတာလျောင်းဒီမှာလည်းပဲပေါင်းလောင်းလို့ပါလို့ဆိုတာအဲ့ဒီဟာနဲ့ပတ်သက်ပြီးခေါ်အရှိပေါင်းလောင်းတောင်းတာလျောင်းနောက်ဆုံးနေရပံမြောက်နေခံနေရပံဆိုတာဒါရောက်ဖူးပြောတဲ့နေရာတွေဝါတွေကိုအခံပြီးတော့ဒီသက်စွာဘုရားအချိန်ဆက်တဲ့ เลี้ยงเสร็จเองไอ้ขันธ์นี้สึกาเปล่าเลยทีละโซโลเลยปอนเนาะตะตะตาตาณีได้อณีทาမျိုးดิโลชื่อดาก็ยุตตุรอเองอณีทาမျိုးကိုถွင့်ပြီးတော့ပြောကြတာလည်းဖြစ်နိုင်တယ်သို့တော့မြောက်ဘက်ကိုအုတ်ခေါင်းပြုတယ်ဆိုတာကတော့တည်တည်ချာချာပဲဒီပြည့်နေရာကတော့အရှိဘက်အုတ်ခေါင်းထားသလားတောင်ဘက်ကိုအုတ်ခေါင်းထားသလား အနောက်ဘက်ကိုအခေါင်းထားသလားဆိုတာတော့စာတဲ့ပြည်မှာတည်တည်ချာချာဆိုတာရှိဘူးပြိဋိဘံပြည်တော်မူပဲဆိုတဲ့အခါကျတော့မြောက်ဘက်ကိုအခေါင်းထားတာဒါကတော့တေချာပေါ့ရှိတယ်နော်သို့သောမြန်မာလူမျိုးတွေထုလို့ကိုးွယ်တယ်ရှင်မင်းသားလျောင်းကြတော့ခုနလိုသုံးမျိုးခွဲခြားပြီးတော့ထုလို့လေးရှိကြတယ်အဲ့လိုထုလို့လေးရှိတယ်ပေါ့အဲ့ဒါနဲ့အညီကြိုက်ပြီးတော့ထုလို့ကိုးွယ်ကြတယ် အဲ့တော့မြတ်စွာဘုရားသခင်ကိုရောမြတ်လျောင်းဆက်ပြီဆိုလို့ရှိရင်လက်ရနန်တောင်းနဲ့လျောင်းဆက်တဲ့အခါကျတော့လက်ရခြေပေါ်မှာလက်ဝဲခြေကိုအနည်းငယ်တွဲဖယ်ပြီးတော့ကျင်ထားပြီးထမဲ့အချိန်ခါအမှတ်တညာလုပ်ပြီးတော့ချိန်ဆက်လေးရှိတယ်အဲ့ဒီမှာလည်းပဲဒီတိုင်းပဲတခြားနေရာတွေမှာလည်းပဲဒီလိုပဲမြတ်စွာဘုရားချိန်ဆက်တဲ့ခိတ္တကနာလက်လျောင်းနေဆိုရင်ဒီပုံစံနဲ့ပဲလက်လျောင်းနေရှိတယ်ပေ
ခိတခဏချိန်ဆက်ပြီးတော့နေတဲ့လဲလျောင်းပြီးအနာယူနေတဲ့အချိန်မကြခင်ရှင်အနန္ဒအနိနာရောက်လာရှင်ဆုံးနာကလည်းမြတ်စွာဘုရားနာမှာရှင်အနန္ဒကိုစားရှိနေတယ်ရှင်အနန္ဒရောက်လာတဲ့အခါကျတော့မြတ်စွာဘုရားကမရောက်စေရင်ဘာမရှိလို့ဆိုအနန္ဒတဲ့တစုံတယောက်က ဆုံးကစိတ်မကောင်းဖြစ်အောင်ပြောတဲ့စကားများပြောလာနိုင်ကြရှိတယ်တဲ့နောက်ကြလို့ရှိရင်ပရိစေယဆုံးကကလိုက်တဲ့ဆွမ်းရှိတယ်လေနည်းနည်းပိုင်းမှာပရိစေယဆုံးကနေပြီးတော့မုံမြလာတဲ့အာဟာရတွေနဲ့သူကရမတဝသေချာဆင်းပြင်းပြီးတော့မြတ်စွာဘုရားကိုကတ်လိုက်မြတ်စွာဘုရားသူကရမတဝကိုတပါးနဲ့ဖုံးပေးတာဖုံးပေးပြီးတဲ့အခါသူဖုံးပေးပြီးကပဲ သိမ့်မကြဘူးဝန်သေးတဲ့ယောဂကြီးဖြစ်လာယောဂကြီးဖြစ်လာတော့တန်နဲ့တာမန်ပုဂ္ဂိုလ်တွေကစုံကြမြတ်စွာဘုရားဝန်သွားအောင်လုပ်တယ်လို့ဒီလိုနွေရာသီကာလကြီးမှာဝက်သားတွေစားရင်ဝန်သွားမယ်လို့ဒီလိုဘေးကိုစုံနာကိုအပြစ်တင်တာတွေပေါ်လာနိုင်တယ်မို့ဒါကတော့လောကရဲ့သဘာဝလေလူတွေဆိုတာကြမ်းမှန်ပြီးအပြစ်တင်တယ်မြတ်စွာဘုရားကတော့ ဒီသုကရမတဝါဆိုတဲ့အစာအာဟာရကြောင့်ဝန်သွားတာမဟုတ်ဘူး။ဒါမဖုံးမေးလေဝန်သွားမှာပဲခဏလေး။ယောဂါဆိုတာဒီဒါကြောင့်ဖြစ်လာတာမဟုတ်ဘူး။သူ့တဘာဝကဒီအချိန်ဖြစ်လာမဲ့ယောဂါဖြစ်မှာ။သေချာနေ။အေးစုံနောက်ကလိုက်တဲ့အာဟာရကြောင့်အခုလိုကုသိနာရာဖြစ်အောင်ကြွနိုင်တဲ့အင်အားကိုရရှိတယ်လို့ဒီလိုသာဆိုတာ။အဲ့တော့အာနန္ဒာအဲ့ တဇုံတယောက်ကပြောလိုက်မယ်တဲ့။စုံဒရဲ့လက်ချက်နဲ့ယေရှုဗျာဒီဝန်းနေသွားရတယ်ပေါ့။ဆိုပြီးတော့စုံဒစိတ်မကောင်းဖြစ်အောင်ပြောယောကပြောလာလိုက်မယ်တဲ့။အဲ့ဒီပြောလာတဲ့အခါမှာစုံဒစိတ်မကောင်းဖြစ်ဖို့စိတ်မကောင်းမဖြစ်ဖို့မင်းတည်တည်ချာချာရှင်းပြပါတဲ့။ယေရှုဗျာဘဝမှာဖျားဖြစ်မဲ့နေမှာကဆုံလာပြီခုလိုကဆုံလာပြီနေပြီ။ ဖျားဖြစ်မဲ့နေမှာကတ်တဲ့ဆုံးပြိဋိဘံဆံမဲ့နေမှာကတ်တဲ့ဆုံးအဲ့ဒီဆုံးနှစ်ခုဟာတူညီသောအကျိုးပေးတူညီသောအကျိုးကျေးဇူးတွေကိုရတယ်လို့
ဆိုတာဖျားကိုယ်တိုင်ကငါ့ကိုမေ့သွားတယ်ဒါကြောင့်မလို့စုံတာဘသူကပါပြောပြောမင်းရဲ့တခါရဲ့ဆုံးကိုစားရလို့ဖျားဝန်သွားပြီးတော့ပြိဋိဘဆံသွားတယ်လို့လူတွေကထင်ရတယ်ပြောကြလိမ့်မယ်အဲ့ဒါတွေအတွက်ဘာမှစိတ်ထဲမှာမထားနဲ့ဖျားကိုယ်တိုင်ကတော့ဖျားဖြစ်မဲ့နေမှာကတ်တဲ့ဆွမ်းရင်ဒီကနေ့ကတ်တဲ့ဆွမ်းရင်ဒီဆွမ်းတစ်ခုကတူညီတော့အကျိုးပေးမှုရမယ်လို့ ရသော်ဘုရားကိုယ်တိုင်ကမေးချသွားတယ်ဆိုတာကိုအာနန္ဒာစုံတာကိုပြောလိုက်ပါလို့ရသော်ဘုရားဒီစကားမှသာခဲ့တာเนาะနောက်တစ်ချိန်ကျတော့လေဒီကေဖြစ်လာနိုင်တယ်လေလူတွေရဲ့နှုတ်ဆိုတာလောကီအစုပ်လူတို့နှုတ်ကမဟုတ်လဲပြောဟုတ်လဲပြောလူဆိုတာကပြောတတ်တဲ့အလေးထားရှိတယ်ကျမ်းမှာပြီးတော့ပြစ်တင်တတ်တယ်အဲ့ဒီလူပြစ်တင်လာမယ်ဆိုရင်စုံတာခမရာအပြစ်တင်ခံရမှာပါလေ သူကြောင့်မလို့ဘုရားပြိဋိဘဆာတယ်လို့ပြောစမှရှိဖြစ်တော့အဲဒီမှာမြတ်စွာဘုရားကဒီလိုမဟုတ်ဘူးဒီဆွမ်းအလူလူချင်းဟာအမတမအကျိုးကျေးဇူးတွေရှိတယ်နောက်တစ်ချိန်ကျတော့ဒီဆွမ်းရဲ့ဒါနကောင်းမှုကြောင့်အာယုဒါနအာဟာရအလူဆိုတာအာယုဒါနအသက်ကိုလူရရောက်တယ်ဝဏ္ဏဒါနအဆင်းကိုလူရရောက်တယ်ဗလဒါနခွန်အားကိုလူရရောက်တယ်ဒုက္ခဒါနချမ်းသာဒုက္ခကိုလူရရောက်တယ် ပဋိပါဒဌာနဉာဏ်ပညာကိုလူရရောက်တယ်အဲ့ဒီအကျိုးကျေးဇူးတွေအားလုံးဆွမ်းတာနာတဲ့မှာပါတယ်သူစားတာကတဲ့ဆွမ်းစုံနာကတဲ့ဆွမ်းဒီဆွမ်းတစ်ခုကအပိတ်နဲ့အဖွင့်လို့ဖျားဖြစ်မဲ့နေမှာကတဲ့ဆွမ်းကလည်းအမတမအကျိုးကြီးပြိဋိဘံဆံမဲ့နေပြလူတဲ့ဆွမ်းကလည်းအမတမအကျိုးကြီးဘာဖြစ်လို့အကျိုးကြီးတယ်လဲလို့ဆိုရင်ဖျားဖြစ်တဲ့နေမှာလည်းရသော်ဘုရား ကတိချီးပြီးတော့ဖလသမဘတ်တွေကိုဝင်စားပြီးတော့နေခဲ့တာဒီဆုံးစားပြီးတဲ့အခါမှာကတိပေါင်းများစွာအချိန်ပေါင်းများစွာရှိတဲ့ဖလသမဘတ်ကိုဝင်စားပြီးတော့သရဉ်သုံးနေတိုင်းသာဖြစ်တော့ကြောင့်ဆွမ်းလကဆွမ်းအမတွေအလွန်ပဲအကျိုးကျေးဇူးများတယ်အခုပြိဋိဘံဆံမဲ့နေပါလည်းပဲအခုလိုပဲဖလသမဘတ်တွေကို ကလေးပေါင်းချီပြီးတော့မြတ်စွာဘုရားအကျင့်အကျင့်ဝင်စားပြီးတော့သရဉ်သုံးနာဖြစ်တော်ကြောင့်ဒီဆွမ်းအလှူရှင်ဟာလည်းပဲအလွန်ပဲအကျိုးကျေးဇူးများတာလေလို့ရှင်အာနန္ဒာကိုပြောပြဖို့မှာကြားထားခဲ့တာဖြစ်ပါစုံနာစိတ်မကောင်းမဖြစ်စေဖို့မြတ်စွာဘုရားဒီလိုမေးကြားတာဟာကကုဒမြေနာကတည့်ရဲ့ဥယျာဉ်ထဲမှာပဲဖြစ်တယ်ဟုတ်အဲ့ဒါလို့မြတ်စွာဘုရားသခင်ကိုရောမြတ် ကကုရမြေကန္နာတည့်ရဲ့ဥယျာဉ်ထဲမှာအပန်းဖြေခိတ္တနားနေချိတ်ဆက်ပြီးတဲ့အခါမှာရှန်အနန္ဒာတို့နောက်ပါရဟန္တာငါးတွေနဲ့အာနန္ဒာအပန်းဖြေပြီးတို့ခီးဆက်ကြသောဆိုပြီးတော့ကုသိနာရဘက်ကိုကြွားချီသွားတာဖြစ်ပါတယ်ဒါကမဟာပြိဋိဘံကတုတ်ပါရသော်ဘုရားရဲ့နောက်ဆုံးခီးလောကသားတွေရဲ့အကျိုးစီးပွားလုံးကရသော်ဘုရားသခင်ကိုရောမြတ်တရှောင်းလုံးဆောင်ရွက်တော်မူလာတာဖြစ်တဲ့ ဒီကနေ့ချီအောင်လေလောကသားတွေအကျိုးရှိမယ်တရားများကိုဟောပြောဆုံးမတော်မူခဲ့တာဖြစ်တယ်အေးတန်းကြောင့်တရားချက်ခင်တော်တော်စင်ပြိဿအပေါင်းတို့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းအားထုတ်ချက်ဘုန်းကြီးတို့တွေကနေ့ထီအောင်ရသော်ဘုရားရဲ့အဆုံးအမတွေကိုရရှိလိုက်ပြီးဆိုရင်စိတ်နှလုံးအေးချမ်းမှုတွေကိုရရှိတယ်စိတ်နှလုံးအေးချမ်းမှုကိုရရှိရုံရမှာကတန်လျာဝကလွတ်ဖို့အတွက်အခြေကောင်းအခြေကောင်းနေ ကုသိုလ်ကောင်းမှုတွေကိုစီးဘူးအထောက်ခွင့်ရကြတာအလွန်မဲကံကောင်းတယ်အကယ်၍သာသက်စွာဘုရားရဲ့အဆုံးအမကိုမရဘူးဆိုလို့ရှိရင်ဘုံကခရီးမှာအမောင်ကြီးကြနေတယ်လို့ပဲလုံးတင်တာလည်းမသိဘူးမလုံးတင်တာလည်းမသိဘူးအပြစ်ရှိတာလည်းမသိဘူးအပြစ်မရှိတာဆိုတာလည်းမသိဘူးမသိသည့်အတွက်ကြောင့်အပြစ်ရှိတဲ့အရာကိုအပြစ်မရှိဘူးလို့ထင်တယ်ပြစ်ရှိအပြစ်မရှိတဲ့အရာကြတော့အပြစ်ရှိတယ်လို့ထင်တယ်မလုံးတင
Jadi sahaja semua gaya. Adi ni ni jadi itu aja. Biasi dia dia, biasi dia lu dia ni, malu dia naoh, malu dia mulu dia. Tak jauh. Mungkin ni lu dia. Malu dia nari gu xiang lu, malu dia nari gu lu chen apian. Mimi lu kuat mah, kau ni chen nari gu. Jaja mah cinta lu kosi kosi yang cewi. Yang gu dah semua dah lain lah, cendol naya pasai gu nadi.
မေတ္တာပို့ရအောင်သတ္တဝါများစွာမနောတရတိတဝေတံဘဝယံဒုက္ခန္တကာမေတ္တာပုန်နေဒုသင်္ကေမစုပေါင်းပုအမေတ္တာတဟုရောင်မြူပဝင်းငွေလံမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရအခြင်းကြောင့်တဝေတံကျင့်လက်ဥသောလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်းမြတ်ဖြူစင်အေးကြည်လင်သည့်ရေစင်ပြည့်တင်စိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကသာစင်ထောင်ရဣမြจิตာတာယာပွင့်လန်းချမ်းသာဒုက္ခဒီဟုသောကုမုဒ္ဒရာဇာဘန်တို့သည်ဖုံးလတာဝန္တာရှင်မြူဝုံမုံလူးလျက်จิตနုဘွယ်ကြုံဖူးပွေးညကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှက်သင်ပြပီတိဒီဟုသောယနန်တို့သည်ဘဝရန်တုကောင်းစွာမဲ့သွေးကြိုင်လိုက်၍နေကြပါစေကုန်တည်း